ငြိမ်းချမ်းရေးကဏ္ဍမှာလူငယ်တွေကအရေးကြီးတဲ့အခန်းကဏ္ဍတစ်ခုမှာပါဝင်တယ်လို့တင်ကဟဂျန္နာအော်ဂနိုက်ဇေးရှင်းတာဝန်ရှိသူကပြောလိုက်ပါတယ်။ခင်းပြီးဆိုသတင်းပေးပို့ထားတာပါ။ဒီနေ့မတ်လ31ရက်နေ့ကရန်ကုန်မြို့ဆမ်းမင်းပတ်ဘီဟိုတယ်မှာပြုလုပ်တဲ့လူငယ်ငြိမ်းချမ်းရေးပွဲတော်မှာလူငယ်တွေနဲ့ပတ်သက်ပြီးတင်ကဟဂျန္နာအော်ဂနိုက်ဇေးရှင်းကတာဝန်ရှိသူကအခုလိုပြောဆိုလိုက်တာပါ။လူငယ်တွေကငြိမ်းချမ်းရေးကဏ္ဍမှာအရေးကြီးပါတယ်။ဆိုတော့ဒီသူတို့ဖြစ်တော့ဒီအသုံးပြုတဲ့ဖြစ်စည်းတွေလည်းပြောပြောလူမှုဝန်ထင်ထဲမှာကနကျွန်တော်ပြောရဲအမှားကကြိုးယူဖြစ်နေတဲ့အတွက်ကြောင့်မတရားမှုတွေအခွဲခြားဆက်ဆံမှုတွေပြည်내မှုတွေကိုမြင်တယ်မြင်တဲ့အတွက်ကြောင့်သူတို့အစွမ်းအပြည့်နဲ့လှုပ်ဆောင်နိုင်တယ်ချင်းကပ်နိုင်တယ်အဲ့ဒီအတွက်ကြောင့်ပြည်ပြည်ပြောင်းလဲရေးအတွက်လူငယ်အင်တာမအရေးကြီးတယ်အဲ့ဒီဘွဲမှာငင်းငင်းရင်းနဲ့ပတ်သက်ပြီးလူငယ်တွေရဲ့အခန်းကဏ္ဍ၊ရွေးကောက်ပွဲကာလအတွင်းလူငယ်တွေရဲ့အခန်းကဏ္ဍ၊မီဒီယာတွေရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးဆွေးနွေးကြမှာပါ။ငင်းငင်းရင်းနဲ့ပတ်သက်ပြီး message တစ်ခုခုကိုလူငယ်တွေရရှိခြင်းနဲ့ရွေးချက်နဲ့အခုလိုဆွေးနွေးပွဲပြုလုပ်တာပါ။ဒါတော့ဒီ peace message ကိုတော့ဒီ grassroots level community အထိကိုရောက်အောင်လို့ဖြန့်ဝေခြင်း။အဲ့လိုဖြန့်ဝေရဲ့ပုံမှာလည်းကျွန်တော်လူငယ်တွေရဲ့အားကိုချင်တယ်။ဘာလို့လဲဆိုတော့လူငယ်တွေကတက်ကြွတယ်ရဲ့ရဲ့။အဲ့ဒီခါကျတော့ဒီ peace message တွေအဖြစ်သူတို့ကတကယ်ကို peace message ကိုတကယ်ကို community ကိုထိခေါက်ပြီးတော့ရောက်ပြီးတယ်Peace message တွေပေါ့ Peace message ကိုဒီ community ထဲကိုရောင်းအောင်မှန်ကန်အောင်ပို့ပေးနိုင်တယ်ပေါ့။အဲဒါကြောင့်ကျွန်တော်တို့ဒီလူငယ်တွေ target တာပြီးတော့ဒီတစ်နှစ်လုံးက new peace တွေပါပေါ့။လူငယ်ကောင်းဆောင်တင်တဲ့အောင်လေးချင်းပြုလုပ်ပေးတယ်။အဲဒီဆွေးနွေးပွဲကိုကလျာဏမိတ်တာ Foundation ကဦးဆောင်ကျင်းပတာဖြစ်ပြီးလူငယ်များနဲ့သက်ဆိုင်တဲ့ငင်းချမ်းရေးကိုအမှုပညာနဲ့ပေါင်းစပ်ပြီးဖော်ပြနိုင်မယ့်နည်းလမ်းတွေ Youth Based Leadership တင်နန်းတွေနဲ့အတူ Media တွေရဲ့အခမ်းအကဏ္ဍကိုလည်းတင်နန်းပေးတင်ကြားတော့ဖို့ရှိပါတယ်။အဲ့ဒီဘွဲကိုတိုင်းဒေသကြီး15ခုကလူငယ်100နီးပါးတက်ရောက်ခဲ့ကြပါတယ်။ကျွန်မခင်းနှီးဖြူဆိုပါ။